ရှိတယ်စီမံကိန်းဆိုင်ရာကိစ္စများစိုးပါစီမံကိန်းများအောင်မြင်စွာအကောင့်ထည့်ဖို့ဆောင်ရွက်နိုင်ရေးယူအန်အေစီအရမှထားနေကိုယ်စားလှယ်မစ္စတာဂျွန်ဟက်နဲ့ဂျီတန်ဖဲဟောင်းမနေ့ကမနေ့ကိုနိုင်ွယ်မှာပြည်ထောင်စုဝန်ကြီးယုံစီဝေးခန်းမှာတွားရောက်တွေ့ဆုံနှုတ်ဆက်ပါတယ်အဲ့လိုတွေ့ဆုံနှုတ်ဆက်ရမှာနေစေးရဝန်ကြီးဌာနနဲ့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံတို့
ရန်ကုန်မြို့ပန်းစိုးတန်းလန်းလေဘလောက်မှာရှိတဲ့ Samsung Showroom မှာအောက်တိုဘာလ18ရက်နေ့ည8နာရီကျော်ကျော်လောက်ကမီးလောင်မှုဖြစ်ပွားခဲ့ပါတယ်။မီးယာအတက်ကြကြောင့် wire short ဖြစ်ရမှာစတင်ပြီးမီးလောင်ကျွမ်းတာဖြစ်တယ်လို့မီးသက်ဝန်ထမ်းတွေကပြောပါတယ်။မီးလောင်မှုဖြစ်စဉ်အတွင်းဆိုင်အောက်ဖက်မှာလောင်ကျွမ်းနေတဲ့မီးကိုညှိနှက်နေစဉ်မှာဆိုင်ရဲ့ထပ်ခိုးကန်ကိုမီးကူးဆက်ခဲ့ပြီးအပေါ်ဘက်ကိုတက်တဲ့လေကမီးလောင်ကျွမ်းခဲ့တာကြောင့်မီးသက်ဝန်ထမ်းတဦးလေကားဘော်ကနေပြုတ်ကျပြီးပခုံးစစ်ပြုတ်ထွက်တဲ့ဒဏ်ရာရခဲ့ပါတယ်။မီးကိုငွေတွေအဆက်မပြတ်ထွက်နေတာကြောင့်လဲမီးကိုမှုံမီမေလဲခဲ့တဲ့မိသက်သမားတွေနဲ့အရက်သားတို့ကိုရန်ကုန်ပြည်သူစေယုံကြီးကိုပို့ဆောင်ခဲ့ရပါတယ်။ဆိုင်တွင်းမှာတီဗီရေကက်တရစတဲ့လျက်စစ်အသုံးဆောင်ပစ္စည်းတွေနဲ့ပြည့်နေတဲ့အတွက်မီးငိမ့်တက်ဖို့အခက်အခဲဖြစ်ပြီးအော်တိုဘာလ19ရက်နေ့မနက်တနာရီခန့်မှာမီးလောင်မှုကိုထိန်းချုပ်နိုင်ခဲ့တာဖြစ်ပြီးအချိန်9နာရီလောက်မီးငိမ့်တက်ခဲ့ရပါတယ်။မီးလောင်မှုဖြစ်စဉ်ကိုထိန်းချုပ်နိုင်မှုမိသက်ကားအစီအ30ခန်းအသုံးပြုခဲ့ရပါတယ်။မီးရများတော့ဟုတ်ပါဘူး။အထက်မှာသူကထပ်ခိုးပေါ်မှာပစ္စည်းတွေအများကြီးထည့်ထားတော့ဒီကိစ္စတွေထပ်စီပြန်ကြိုက်တာအထက်မှာလိုက်လောက်နေတယ်။အိကဟာကိုသူကထပ်ခိုးကတေကားကလည်းတက်လို့မရဘူးပိတ်နေတယ်။အော်ဒီဘက်ကနေပြီးတော့ဘယ်လာမှဝင်လို့မရတော့မီးရအထက်မှာလိုက်လောက်နေတယ်မများဘူး။သူအိကမီးရမများပေမဲ့သူကတက်လို့မရဘူးခင်ဗျာ။ပြေမထည့်ဘူးတင်တာပေါ့။အဲ့တော့ရှေ့ရဖောက်နောက်ကဖောက်နေသူလုံးသွား။အဲ့မှာဒုက္ခပေးကမီးကိုမီးကိုဒုက္ခပေးတော့အကြောင်းပြီးရဆက်နေတယ်ဟိုဆက်ယူကြရနေဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နေပြီးမီးကိုလည်းတော့တော့ဆုတ်ဆုတ်နေအားလုံးပြင်းနေတယ်ဆိုတဲ့မီးလောင်မှုကိုမီးငိမ့်တက်နေခြင်းအော်တိုဘာလ19ရက်နေ့ညတနာရီလောက်မှာပဲရွှေဘုံသာလန်းအောက်ဘလောက်အိမ်ရမ56မှာလဲမီးယာမြင့်ဆက် wire short ဖြစ်ရမှာမီးလောင်မှုတစ်ခုထပ်မံဖြစ်ပွားခဲ့ပြီးအဲ့ဒီမီးကိုတော့မီးနစ်ပိုင်းတွင်ငိမ့်တက်နိုင်ခဲ့တယ်လို့သိရပါတယ်။ဒီမီးလောင်မှုဖြစ်စဉ်တွေကနေဆုံးရှုံးခဲ့တဲ့တန်မိုးကိုတော့သက်ဆိုင်ရာကတွက်ချက်နေသေးဖြစ်ပါတယ်။သူရိယအလင်းဂျာနယ်တိုက်ကိုလူတစုကအော်တိုဘာလ18ရက်နေ့ညသကောင်မှာရောက်လာပြီးဂျာနယ်တိုက်ကကွန်ပျူတာ14လုံးကိုယူဆောင်သွားခဲ့ပါတယ်။ CCTV လုံခြုံရေးကင်မရာကိုလည်းဖြုတ်ယူသွားခဲ့တယ်လို့ဆိုပါတယ်။သူရိယအလင်းဂျာနယ်တိုက်ရဲ့နောက်ဆုံးထုတ်တဲ့ဂျာနယ်မှာဖော်ပြခဲ့တဲ့မော်စကိုမှာတာရဲလဆောင်းပါးနဲ့မြင်းခွာတစ်ချက်ပေါင်ရင်မီးဟုံဟုံတောက်စေရမယ်ဆိုတဲ့အစားသားပဲရွှေဘော်မြတ်တင်ညီလေးများထံသို့ပေးစာနဲ့ဆက်ဆက်မှုရှိနိုင်ကြောင်းတူရီယာအလင်းဂျာနယ်ရဲ့ဗဟုအလုံးမှုဆောင်အရာရှိချုပ်ဦးမိုးဝေကပြောပါရရှင်အတိကဆောင်းပါရှင်စစ်တရေဗလမင်းထရန်နေပြီးတော့ဒီမော်စကိုမှာတာလဲလောက်ရေးတယ်စက်ကြဝရပြိုင်ပွဲရေခရိုနီရေကားပြိုင်ပွဲတွေအကြောင်းရေးတယ်နောက်တော့ကဒီမှာစာရေးဆရာထောင်သေးဘောက်ကမြေဝါတစ်ချက်ပေါင်းရင်မြို့ဟုံးတောက်စီရမယ်ဆို1962ကနေဒီနေ့ထိဗျာစီအနာပိုင်းဆက်ဆက်ဝင်ကြီးဆက်ဆက်ဗိုလ်ချုပ်ဆက်ဆက်ဆက်လူကြီးသားသမီးတွေအားလုံးကလူလူပေါ်မှာအနိုင်ကျင့်ပူကြနေတာတွေခရိုနီတွေအားကိုးနေပေါ့ဗျာအဲ့အားတွေကိုကျွန်တော်တို့ကရတန်းရပ်ဖို့ကျွန်တော်တို့ကနေပြီးတော့သတိပြုနှိုးဆော်တဲ့ဟာပုဂ္ဂိုလ်တိုက်ခိုက်မှုမဟုတ်ဘူးဒီထဲမှာဗိုလ်သားပြည်ဆိုတဲ့နာမည်တော့မပါဘူးเนาะဒါပေမဲ့ဒီရေးသားတဲ့ဂျာနယ်ဆောင်းမရဲ့ရှင်ရဲ့အားပေါ်တော့ပါတာပေါ့ဗျာဘသူဆိုတော့ရှိတာပေါ့ဥမာတွေတော့ပါတာပေါ့တားလိုက်မှတော့ပါတော့ကွန်ပါတယ်ဆွေးနေမင်းတို့ပါတယ်ဒါပေမဲ့ဗိုလ်သားပြည်တလုံးမပါဘူးဒါပေမဲ့ပူလာပြီဆိုတာပါလို့ယူဆရတဲ့ဟာတွေပေါ့ထောင်သေးပေါက်ကရေးထားတာပေါ့ဗျာကျွန်တော်တို့တောင်းရင်တရားဖော်ပြမယ်ကျွန်တော်ဂျာနယ်ကဒါပေမဲ့ည7နာရီခွဲနဲ့12နာရီဒါတော့ကြတော့ကျွန်တော်တို့ဒီရုံးရှိကိုဟွာရောက်လာတယ်ကား5စီးနဲ့ရောက်လာတယ်အားလုံးဒီထဲကိုဝင်မယ်ဆိုပြီးတော့
တကားခေါ်တော့လုံညုံကြီးတာဝန်ခံဥခင်ရတကားဖွင့်ပေးဘူးအမွေးတော့ကြတော့အဲ့ကိုတမင်းဆိုရနေပြီးတော့သူကဟိုဘက်အခန်းကနေတော့တိနေတဲ့ခါကျတော့ကျွန်တော်ဒီဘက်ကဟိုဘက်မှာအိတ်တဲ့ကလေးကိုတိနေတော့တော့ဖွင့်ရင်တော့ဖွင့်ပေးလိုက်တော့နောက်ကနေပြီးတော့ကိုစံကောင်းလောက်အုတ်ကြီးလိုက်ဝင်လာတယ်နောက်ပတ်တို့ပတ်ပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့အဓိကကွန်ပျူတာခန်းထဲဝင်ချလာပြီးတော့ကျွန်တော်တို့ဒီ CCTV လုံညုံကြီးကင်မရာကိုအရင်ဆုံးစက်ကုတ်နဲ့အုပ်လိုက်တယ်အုပ်လိုက်ပြီးတော့မှဘာလုပ်လဲဆိုတော့ကွန်ပျူတာကျွန်တော်တို့ကွန်ပျူတာတွေအားလုံးရဲ့အောက်ကဘောက်စ်တွေဒစ်စ်တွေအကုန်လုံးကားပေါ်တင်တယ်အားလုံး22လုံးရှိတယ်ကျွန်တော်ရိုးမှာကွန်ပျူတာ14လုံးပါသွားတယ်အခုဒေသရှင်တွေမဲ့ခေါ်တော့မှတယ်လီဖုန်းလိုင်းအားကုန်းနဲ့ခေါ်လိုက်ရတာအင်တာနက်ကဖြန့်လို့မရအောင်ကျွန်တော်တို့ online သုံးလို့မရတော့ခုထိမရအောင်ကျွန်တော်ရှင်းနေတဲ့အတိုင်းပဲနေတယ်ကျွန်တော်ရှင်းနေတဲ့မင်းကစကားပြောနေတယ်ဒါပေမဲ့ဒီဇင်ဘာလအတွင်းရန်ကုန်မြို့မှာလာရောက်ပြသမှာဖြစ်ကြောင်းမြန်မာနိုင်ငံဘောလုံးဖွဲ့ချုပ် MFF ကအတည်ပြုခဲ့ပါတယ်ကမ္ဘာဘောလုံးဖွဲ့ချုပ် FIFA ဟာကမ္ဘာဖလားကိုကမ္ဘာဖလားပြိုင်ပွဲမကျင်းပမီအချိန်များမှာကမ္ဘာတဝန်းကိုလှည့်လည်ပြသတာဖြစ်ပြီးမြန်မာနိုင်ငံဟာလည်းပထမဆုံးအကြိမ်ဖြစ်ပါဝင်လာတာပဲဖြစ်ပါတယ်အစောပိုင်းကမန်ယူသင်းရဲ့အကြိမ်20မြောက်ပရီးမီးယားလိဂ်ဆုဖလားကိုဒီဇင်ဘာလအတွင်းမြန်မာနိုင်ငံမှာပြသရန်စီစဉ်ထားပေမဲ့ယခုကမ္ဘာဖလားပြသမယ့်အစီအစဉ်ကြောင့်ရွှေ့ဆိုင်းရမှာဖြစ်ကြောင်းလည်းသိရှိရပါတယ်ကမ္ဘာဖလားပြသမယ့်အစီအစဉ်နဲ့ပတ်သက်ပြီးကမ္ဘာဘောလုံးအဖွဲ့ချုပ် FIFA မှာ MFF ထံတရားဝင်အကြောင်းကြားစာပေးပို့ထားပြီးဖြစ်ကြောင်းသိရှိရပါတယ်။ MFF ကအဲ့ဒီအစီအစဉ်ကိုလက်ခံထားပြီးသူဝနဘောလုံးကွင်းရှိလေ့ကျင့်ရေးကွင်းတစ်မှာအခမ်းအနားကျင်းပရန်အစီအစဉ်ထားကြောင်းသိရှိရပါတယ်။မန်ယူသင်းရဲ့ပရီးမီးယားလိဂ်ဆုဖလားကိုမြန်မာနိုင်ငံမှာလာရောက်ပြသမှာဖြစ်သလိုကမ္ဘာဖလားကိုလည်းလာမယ့်ဒီဇင်ဘာလအတွင်းမှာလာရောက်ပြသမှာပါ။ကျွန်တော်တို့စီကိုတရားဝင်အကြောင်းကြားစာရရှိထားပြီးဖြစ်သလိုကျွန်တော်တို့ဘက်ကလည်းသဘောတူလက်ခံထားပြီးဖြစ်ပါတယ်။ဒါကြောင့်မန်ယူသင်းရဲ့ပရီးမီးယားလိဂ်ဆုဖလားပြသမယ့်အစီအစဉ်ကိုရွှေ့ဆိုင်းပေးဖို့အကြောင်းကြားထားပါတယ်လို့ MFF မှာတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။မန်ယူသင်းရဲ့တရားဝင် website မှာတော့မြန်မာနိုင်ငံကိုလာရောက်မဲ့ကာလကို2014ခုနှစ်မတ်လလို့ဖော်ပြထားလို့ရှိရပါတယ်ခင်ဗျာ။ဒီဒေသကြီးပြည်မြို့မှာအော်တိုဘာလ12ရက်ကဖြစ်ပွားခဲ့တဲ့ခေါင်းဖျားသတ်ခံရမှုဖြစ်စဉ်မှာလူသက်တရခန့်နှစ်ဦးကို68နာရီကြာမှာဖမ်းဆီးရမိခဲ့ကြောင်းဖြူမြို့နယ်ဒုတိယမြို့နယ်ရဲတပ်ဖွဲ့မှဒူရဲမှုဆန်လာကပြောကြားလိုက်ပါတယ်။လူသက်တရခန့်ဟာရဲညွန့်နဲ့တိမ်ထုံဖြစ်ပြီးလေကားထောင်မြောင်းငုံဆွဲစုံရေတိုးရွာကြီးမနုတောင်ပေါ်ကျေးရွာအုပ်စုနေသူတို့ဖြစ်ကအော်တိုဘားလ15ရက်ည7နာရီခွဲမှာဖမ်းဆီးရမိခဲ့ပါတယ်။အမှုစစ်ကောင်းဆောင်ဒူရဲမှုဆန်လာကတတ်တဲ့လူတွေရဲ့ထွက်ဆိုချက်အရခေါင်းဖြတ်အသက်ခံရတဲ့ဦးစော်မင်းကသူ့နဲ့အရက်လူတောက်နေတဲ့လူတွေရှေ့မှာသူ့မိမကိုမဖွဲ့မရရီလုခိုင်းနေ။အဲ့ဒါကိုတန်ချောင်းဆိုတဲ့လူငယ်ကမကျေနပ်တော့ဦးစော်မင်းကိုနောက်ကျောဘက်ကနေဝရင်တုံးနဲ့အရင်ရိုက်တယ်။ပြီးမှအဖွားကြီးကိုပါဆက်ပြီးရိုက်တာ။ပြီးတော့ဦးစော်မင်းရဲ့ဓာတ်ကိုတအိမ်ထဲကဆွဲထုတ်ပြီးရဲညွန့်ကိုပေးတယ်။ရဲညွန့်ကဦးစော်မင်းကိုရောသူ့မိမကိုရောဓာတ်နဲ့ပြန်ထိုးခဲ့တာ။ခေါင်းပိုင်းကိုတော့ရဲညွန့်ကဖြတ်ခိုင်းလို့တန်ချောင်းကဖြတ်ခဲ့တာလို့ရှင်းလင်းခဲ့ပါတယ်။လူသက်မှုကျူးလွန်သူတွေဟာအရှိန်အပေခွဲခံလုံပတ်6လက်မှဝင်ကျင်ရှိဝရင်တုံးနဲ့တကောက်ချုံတို့ကိုအုံပြုတက်ပြတ်ခဲ့ခြင်းဖြစ်ပြီးဦးကောင်းပြက်ကိုပုဂိုးရုံးမတောင်ပေါ်မြာသိန်းတန်တောင်ရဲ့အရှိန်မြောက်နောက်ရှိုးထဲမှာပြစ်ထားခဲ့ကြောင်းစစ်ဆေးရရှိရလို့ဒူရဲမှုဦးဆန်လာကဆိုပါတယ်ပြီးခဲ့တဲ့2013ခုနှစ်ဖေဖော်ဝါရီလ14ရက်ကလည်းဖြူမြို့နယ်တပြေးလာကျေးရွာအနီးဇဟသရအောက်ခြေဇဟချောင်းဆံမှာအသက်25နှစ်ခန့်ရှိအမျိုးသမီးတဦးခေါင်းဖြတ်အသက်ခံရမှုဖြစ်ပွားခဲ့ပြီးအဆိုပါအမှုမှာလူသက်တရခန့်နဲ့အသက်ခံရတဲ့အမျိုးသမီးရဲ့နာမည်နေရာလိပ်စာတွေကိုဒီနေ့ထိဖော်ထုတ်ဖန်ဆီးရမိခြင်းမရှိသေးကြောင်းသိရပါရဲ့ရှင်မလာလာယူဆပ်ဇိုင်ဟာဥရောပသမ္မဂရဲ့လွတ်လပ်စွာတွေးခေါ်ခြင်းဆိုင်ရာဆာခါရော့ဖ်ဆုချီးမြှင့်ခြင်းခံရတာပါ I'm movedကျမတိတ်ကိုစိတ်လှရှားမိပါတယ်။ဒီမြင့်မြတ်တဲ့စုတွေဂုံယူမိတာကိုပြောမပြတဲ့အောင်စိတ်လှရှားမိပါတယ်ရှင်။မိန်းကလေးတွေနဲ့အမျိုးသမီးတွေဒန်းလူမြင့်မြတ်ရေးအတွက်ရက်တီပေးတဲ့မာလာလာလိုပြည်သူတွေနဲ့မဟာမိတ်ဖြစ်ရတာ EU ဥရောပသမဂ္ဂကဂုံယူတယ်လို့ဥရောပပါလီမန်ဥက္ကဋ္ဌမာတင်ရှုစ်ကပြောပါတယ်။ကျောင်းနေကျင်တယ်လို့ပြောတဲ့17နှစ်သမီးလေးကိုတပ်ပစ်မယ်လို့ပြောခံခဲ့ရတာပါ။သူဘလောက်တတ်သိရှိတယ်ဆိုတာကိုသာစဉ်းစားကြည့်ကြပါကျွန်တော်ဒီလောက်ပြောရရင်တော့မလာလာဟာ20တရာစုရဲ့မယုံကြည်နိုင်လောက်အောင်ထူကြတဲ့ပင်ကိုရည်သွေးရှိသူတယောက်ပါမနှစ်ကတာလီဘန်တွေရဲ့ပြစ်ခတ်မှုမှာသူသေးလူမျိုးပါဖြစ်ခဲ့ရပါတယ်မြန်မာမှာတနက်တန်းရရခဲ့ပြီးဗြိတိန်ကဆေးရုံကိုပို့ခဲ့ရပါတယ်တဖြည်းဖြည်းနဲ့နလန်ထူလာပြီးမျက်စိလည်းပြန်မြင်စကားလည်းပြန်ပြောနိုင်ပါပြီအမျိုးသမီးအခွင့်အရေးအတွက်လည်းဆက်လက်တိုက်ပွဲဝင်နေစေဖြစ်ပါတယ်is the only solution ပညာရေးဟာတခုရီတော့အဖြေပါပညာရေးဒီတာပထမပါကျေးဇူးတင်ပါတယ်အတိတ်ခေတ်ခံခဲ့ရတာအခုတစ်နှစ်ရှိပါပြီပါကစ္စတန်တွေကတိတ်ကုန်နေကြပါတယ် it's a great သူမိသားစုနဲ့သူတယောက်တည်းအတွက်တည်းမဟုတ်ပါဘူးတနိုင်ငံလုံးအတွက်ပါဂုဏ်ယူစရာဖြစ်ပါတယ်သူဟာပါကစ္စတန်ကလေးတွေအတွက်အကောင်းဆုံးဖြစ်အောင်လုပ်ပေးနေတာပါကလေးတွေဖွံ့ဖြိုးတိုးတက်ဖို့ကူညီရရောက်ပါတယ်
Dabime malalaye amyemugu Pakistan ma luranga china nijaram hupabu. Chino miyano malalaye pibyati kulunga salamba malu bawe. Tiba pyatanariya miyayi bawe. Maudu me wedding doni ne taitam yune icha kisari shi bawe. Tiba pyatanariya alum jitabji tika mali jome pyo nijara bawe. Swatdaunja titaga malalaye zati yuagli maro. Taliban wego antu yere minkliha tu yegaun tiyak bawe. ခွန်ရတော်ဘဟာဒူလက်ကီဟဲ့သူဟာတိတ်ကိုထက်မြက်တဲ့တတ္တိရှိတဲ့မင်းကလေးပါကျမလည်းသူ့လိုပဲဖြစ်ချင်ပါတယ်မင်းကလေးတွေတင်ညာကြီးအတွက်သူ့အမကြီးလှုပ်ပေးခဲ့ပါတယ်ဒီလှုပ်ကိုလာမယ့်နှစ်တွေမှာဆက်ပြီးလှုပ်သွားမယ်လို့မာလာလာကလည်းကတိပြုထားပါတယ်ရှင် 16年内，那家比那那家妈妈说嘛，撇开的，阿亚提mystery哈，苦受人，但阿生阿内当时那边，不话个，胸背路泥巴撇开的，对吧？不露面，阿在实现呀吧？路，看那看那对米吧耶，因那个来比到阿啥的路，对，阿路来当呀啦没有，阿苦在远嘛，不露奶奶屋里，加上今年个要来呀啦啵。 Mystery net the cha musoma go yaruha, dutia kunyeti and in a kuso yen, India nang and Brenda Bamashide, Nangataka suyam ho de puessi, suva poye kunigo yani vi pepare. Musoma re, senya non pare, nitai mubo achinuri, machise yabusure, dea young joka nibido, manidonga biatangere now, sula puega nibido, musoma rego kunigerava. Soyaga pointed at Giamma Nitai Nitare, Mosomari, a dre, Sula Puega, Nibido, a sa sa, Ne Siwa, Jansi in it, then we went down Muri, a dre, Lazin, Dola, Lise, Taupan Birare. Mutazu, Windriga, Lemakan Yenolu, Lumu, Tangwanga, Bepe, Cantaya Lu, Payat Zangrima, Majakana, Downyan Sata, Niare, Pawarigani, a kudo, a young lady, Pilla, Nivilo, Sula Puego, Dita Nide, Bindeshwa Pataka, Kulu, Biorare. In 10 months they wanted to die and now they want to leave တွင်ရဲ့ 10 လောက်တုန်းကသူတို့ကတေကျင်စိတ်ပေါင့်နေကြတဲ့သူတွေပေါ့အခုတော့ပျော်လို့ရှင်လို့ဘဝကိုနေပျော်နေကြပါပြီသူတို့ဘဝရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးလိုက်တဲ့အတွက်သူတို့ရဲ့စိတ်ဓာတ်တွေလည်းအခုလိုပြောင်းလဲသွားကြတာဖြစ်ပါတယ်မုဆိုမအများစုဟာအနောက်ဘင်္ဂလားကနေ Hindu နတ်ဖျားမ Krishna Punya ရပ်ဖြစ်တဲ့ဘရင်ဒာဗန်ဒေတာကိုလာရောက်ပြီးတော့အခုလိုနေထိုင်ကြဖို့အတွက်ခရီးထွက်ဖို့တောင်းတနိုင်ကြတာမဟုတ်ပါဘူး India Lumu Taiwan Ha, Pipi Jin Piang Le Lani Re So Bime Le, Yau Jari Tiso Mi So Yin, May Ma Re Chang Lu Yu Me Pue So So Mugu Yazu Ni Nya Zwa Khan La Ge Jara Ra Ba. Da Bien, Din Jia De Lumu Ye San Ya Chok Che Da Mien Mu Re Ne, Gan Ta Bi Ro Le Ta Te Mya Re Pue Lan Lu Miu, Ba Da Ye San Ya Pue Lan Dwi Miu Re Gu Le, Da Ya Khun Miya Ja Ba Bu. Akunne Maro, Saizu Ni Bao Miya Zwa Duin Miu Dmi Re Ha, Hindu Pue Ro Hu Li Gu Jin Ba Guin Ya Ge Cha Ba Re. Sulab. Is providing not only a financial support. Sula Puega, Nguye Jirin, Tabana Mobau, Lumu Tonan, the Lady Jama, a sense of Jesse Yuin La Vida Gisarigu, a chicken, Bionle, Chusa, some your pinny, Rapsipari. Lungerella and Nenga Salo, Sula Puega, Mildmirigo, Kame, Jama Yuin Samu Bibare. Yumi Tanja, Chiquin Yabo, less season be Tabare. Rupe Bogovan, Amadezuno. မနုရှိပေဘဝဘဝနာမတဲ့ဇနအခုဆိုရင်ကျမရဲ့ဘဝဟာတတော်ကိုအေးချမ်းနေပါပြီကျမရဲ့မိဘတွေကတော့မှကျမကိုဒီလိုအေးချမ်းအောင်လို့ထားမပေးနိုင်ခဲ့ပေမဲ့လို့ကျမကိုအေးချမ်းချမ်းနေရအောင်လို့ဖခင်ကဒီလူတွေကိုကျမစီလွတ်ပေးလိုက်တာပါကျမရဲ့ဘဝဟာရှေ့လျှောက်ငြိမ်းချမ်းဖို့ပဲရှိပါတော့တယ်အခုဆူလာဖွဲ့ကစောင့်ရှောက်ထားတဲ့အမျိုးသမီးတွေဟာသူတို့မှအရင်တုန်းကတကားမှမရှိခဲ့ဘူးတဲ
နှစ်တုန်းကကြေးကျုံပြုမှုဆိုတာရှိပေမဲ့အခုတော့ဒီကြေးကျုံပြုလာတွေကိုကမ္ဘာလုံးမှာတားမြစ်ထားပါပြီ။ဒါပေမဲ့လည်းကမ္ဘာအဝန်းကြေးကျုံသခွဲနေထိုင်ကြရသူကမ္ဘာလူဦးရေတန်း30နီးပါးရှိနေတယ်ဆိုတဲ့စစ်တမ်းကတော့အတော့ကိုတုံ့လို့ဆရာဖြစ်ကြရပါတယ်။ရင်တုန်းကဆိုလို့ရှိရင်လူကုန်ကူးမှုအတရားတမလိုအပ်ပြီးခန့်စင်မှုစတဲ့ဒီကြေးကျုံသခွဲအခြေအနေမှာရှိတဲ့အကြောင်းရက်တစ်ခုချင်းပေါ်မှာအစင်ကစားတွေပေါ်ထွက်ခဲ့မှုပေမဲ့ဒီတစ်ခေါက်ထွက်လာတဲ့စစ်တမ်းကတော့ဒီအတင်းကျပ်ထိန်းပြချင်းခံရတာနောက်ကလေးတွေအတင်းတမအလုပ်ခန့်စင်ခံရတာစတဲ့အချက်တွေပါပါဝင်တဲ့ကြေးကျုံသဖွယ်နေကြရတဲ့အချင်းဒီတရလုံးကိုခြုံငုံပြီးတော့ပထမဆုံးအကြိမ်စစ်တမ်းကောက်ယူထားတာဖြစ်ပါတယ်စစ်တမ်းပြုစုတဲ့သူတည်သည် Kevin Balls ကတော့ခသစ်ကြေးကျုံစနစ်တွေကိုသတိပြုမိလာကြစေဖို့အတွက်သူတို့ရဲ့ဒီ The Walk Free Foundation အနေနဲ့အခုလိုမျိုးစစ်တမ်းကောက်ခံခဲ့တာဖြစ်တယ်လို့ VOA ကိုပြောပါတယ်ခသစ်ကြေးကျုံပြုမှုစစ်တမ်းထဲမှာတော့ကမ္ဘာမှာလူဦးရေနဲ့ရှင်လို့ရှိရင်အစိုးဆုံးတွေ့ရတဲ့နိုင်ငံကတော့ဒီ Mauritania နိုင်ငံဖြစ်ပါတယ်
အာဖရိကနောက်ချမ်းဒေသအဆိုလို့ရှိရင်တမိုင်းအဆင့်ဆက်ရကိုပဲဒီလူမျိုးစုအပေါ်မှာခြေခံတဲ့ကျုံပြုတ်မှုစနစ်တွေရှိခဲ့တာပါဒီလိုကြေကျုံပြုတ်မှုကိုလည်းမော်ရီတေးနီးယားအစိုးရကတရားဝင်ပယ်ဖျက်ပြီးတော့ကြေကျုံစနစ်ပပျောက်လို့အချင်းချင်းကျူးပန်းခဲ့ပေမဲ့မအောင်မြင်ပါဘူးအရေးတွေ့ရဆိုရင်တော့လူရည်များတဲ့အိန္ဒိယနိုင်ငံမှာအတင်းအဓမ္မလိုအပ်ပြီးခိုင်းစေမှုအတင်းကျပ်လက်ထပ်ထိန်းဖျားမှုကလေးငယ်တွေကိုအမျက်ထုတ်အသုံးချမှုအကျွေးကျုံပြုတ်မှုစတဲ့ဒီခစ်သစ်ကြေကျုံစနစ်အကြီးမားဆုံးတွေ့ရပါတယ်စစ်တမ်းရဆိုရင်တော့ကြီးကျုံတပွဲပြုခံရတဲ့ကမ္ဘာလူကြီးရဲ့82ရာခိုင်နှုန်းဟာအာရှကဖြစ်ကြပါတယ်။အိန္ဒိယနိုင်ငံပြီးရင်တော့တရုတ်နဲ့ပါကစ္စတန်နိုင်ငံကဒုတိယနဲ့တတိယလိုက်ပါတယ်။စစ်တမ်းရဲ့ကြီးကျုံပြုမှုရေတွက်ရအများဆုံးစစ်နိုင်ငံထဲမှာမြန်မာနိုင်ငံလည်းပါဝင်ပါတယ်။ဒါပေမဲ့လည်းဒီလိုမျိုးခစ်သစ်ကြီးကျုံပြုမှုစနစ်တွေကိုဥပဒေအရတားမြစ်နိုင်ဖို့ကြိုးစားတဲ့နိုင်ငံဖြစ်တော့ချီးမွမ်းခံရတဲ့အထက်မှာမြန်မာနိုင်ငံပါပါတယ်။အခုလိုဒီခစ်သစ်ကြီးကျုံပြုမှုအဖြစ်အများဆုံးဆင်းပါနိုင်ငံတွေဟာဖွံ့ဖြိုးမှုနောက်ကျတာနောက်အုပ်ချုပ်ရေးဘက်မှာခြားစားမှုရှိတာစီးရဲမွဲတည်မှုရှိတာနဲ့ပြိပခဖြစ်မှုတွေနဲ့လည်းဆက်နွယ်ပတ်သက်နေတာတွေ့ရပါတယ်။လူလူမျိုးခက်သစ်ကြေကျုံပြုမှုအခြေအနေအောက်မှာအမျိုးသမီးတွေဟာပိုးပြီးတော့နစ်နာခံစားကြရတယ်လို့လည်းစစ်တမ်းပြုစုတဲ့သုတေသီတွေကပြောကြပါတယ်ခင်ဗျ။တောင်အာဖရိကနိုင်ငံမှာလမ်းလျှောက်တက်ခါစကလင်းငန်အူကိုအာရမပြုခြင်းပြီးတပ်ဖြတ်ခဲ့တဲ့ငါးဦးမြောက်တန်လျာရှိသူတရားခံကိုဖမ်းဆီးခဲ့ပြီးတဲ့နောက်မြို့တော်ဂျိုဟန်နက်စ်ဘတ်မှာရှိတဲ့လမ်းမြထပ်မှာလူများစွာကအကန့်အကွက်ဆန္ဒပြခဲ့ကြပါတယ်။အော်တိုဘားလ15ရက်နေ့ကဒေးစလော့မြို့အများသုံးတပ်စင်ကတစ်ခုတွင်မှာအသက်2နှစ်နဲ့3နှစ်ရွယ်မင်းကလင်ဦးရဲ့အလောင်းတွေကိုတွေ့ရှိခဲ့ရတာဖြစ်ပါတယ်။အကြမ်းဖက်မှုနဲ့အာမမှုအမြင့်ဆုံးဖြစ်တဲ့တောင်အာဖရိကမှာဒီလူသက်မှုသတင်းကိုကြားပြီးတဲ့နောက်မှာအလုံးထိတ်လန့်နေခဲ့ကြပါတယ်။တရားခံကိုထုတ်ပေးဖို့ရဲတပ်ဖွဲ့ကိုလူလူကတောင်းဆိုလျက်ရှိပြီးအခြားတန်လျာရှိသူတရားခံလေးဦးကိုမလေးကအယုံထုတ်ခဲ့ပါတယ်။အမှုကြားနာမှုကိုအော်တိုဘားလ24ရက်သို့ရွှေ့ဆိုင်းထားပြီးအဲ့ဒီနေ့မှာမှတရားခံ9ဦးစလုံးကိုစတင်စစ်ဆေးကြားနာမှာဖြစ်တယ်လို့သိရှိရပါတယ်။